အားလုံးမင်္ဂလာပါ MM Viral Channel ကနေပြန်လည်ကြိုဆိုပါတယ်ပတ်စံအိတ်ထဲမှာမထားသင့်တဲ့အရာများဒါမှမဟုတ်လက်ပိတ်စီတဲ့စွမ်းအင်တွေဆိုတဲ့ခေါင်းစဉ်နဲ့တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်စွမ်းအင်တွေအကြောင်းကိုလေ့လာကြည့်တဲ့အခါမှာဝဇတုရှတရပညာအရာစကြဝဠာထဲမှာအလူအလျောက်တဘာဝအတိုင်းဖြစ်ပေါ်လာတဲ့အရာတွေရောလူသားတွေဖန်တီးပြုတ်လုပ်ထားတဲ့မြင့်သည့်အရာမဆိုအကုန်လုံးမှာတစ်ခုထက်ပိုတဲ့စွမ်းအင်ရှိနေကြတယ်ဆိုတာလိလာသိရှိခဲ့ရသလိုဒီအထဲမှာမှမိမိအသုံးပြုနေတဲ့ပတ်စံအိတ်ထဲမှာမလိုအပ်တဲ့အရာတွေထည့်ထားမိတဲ့အခါမှာမကောင်းတဲ့စွမ်းအင်တွေဖြစ်ပေါ်တတ်ပါတယ်ငွေကုန်ကြီးကြငွေယူပေါက်တွေများလိမ့်မယ်ကျန်းမာရေးလူမှုရေးထိခိုက်မှုတွေကြုံရသလိုလက်ပိတ်ဓာတ်တွေငွေကြီးအလိန်ခံရတာတွေဖြစ်တတ်ပြီးကောင်းသောစွမ်းအင်တွေဖြစ်စေတတ်တဲ့အရာတွေကိုတင့်ပတ်စံအိတ်ထဲမှာထည့်ထားခဲ့မယ်ဆိုရင်ငွေကြီးအဆက်မပြတ်ဝင်သလိုကျမ်းမာချမ်းသာပြီးငွေကုန်ရတဲ့ငွေထွက်ပေါက်တွေပိတ်ပစ်လိုက်နိုင်ပါလိမ့်မယ်။ဟုတ်ပြီ။တင့်ပတ်စာအိတ်ထဲမှာနံပါတ်1ဘေးလ်ပြေစာဟောင်းများ receipt အဟောင်းများနံပါတ်2ညဉ့်ညမ်းပုံများတည်ဆုံးပြီးသူပုံများကြမ်းတမ်းရက်စက်တဲ့ပုံများဒီပုံများတွေဟာမကောင်းတဲ့စွမ်းအင်များဖြစ်စေပါတယ်။နံပါတ်3လီမိုလီမတ်ဆုပ်များလိပ်စာကတ်အဟောင်းများနံပါတ်4တတန်းကုန်နေတဲ့ membership card များနံပါတ်5တုံးမရအောင်စုပ်ပြက်နေတဲ့ငွေစက်ကိုများနံပါတ်6ခောက်သွန့်နေတဲ့ငွေစက်ကိုများခောက်နေတဲ့ပိုက်ဆံကိုဖြန့်ထည့်ရပါမယ်နံပါတ်9တရေစာမုတ်တွေနဲ့ဈေးများဈေးများဟာကျန်းမာရေးပြဿနာကိုထပ်ခေါ်ပေးနေလို့ခွဲဆောင်ရပါမယ်နံပါတ်8လက်သေးညက်နဲ့ကတ်ကြီးအပါဝင်ခြုံထက်တဲ့အရာများနံပါတ်9ကျွမ်းကျင်သောနှက်ခတ်ပညာရှင်အဆင့်စရာရဲ့အကြံပေးခြင်းမဟုတ်တဲ့အဆောင်များနံပါတ်၁၀ပရိတ်ချီလက်ဖွဲ့စရီများတည်တန့်ထားပါခုနပြောခဲ့တဲ့အချက်၁၀ချက်ကတော့ပတ်စံအိတ်ဒါမှမဟုတ်ငွေသစ်တာထဲမှာမထည့်ထားတဲ့အရာများဖြစ်ပါတယ်နောက်တစ်ခုကတော့တင့်ပတ်စံအိတ်ဒါမှမဟုတ်ငွေသစ်တာထဲမှာထည့်ထားတဲ့အရာတွေကတော့နံပါတ်၁ငွေကြီးစတဲ့တတုများနဲ့ပြုတ်လုထားတဲ့နမိတ်ကောင်းအရာများနံပါတ်၂အထူးသဖြင့်ငွေဒိန်းကားနံပါတ်3လက်ချမီးမေရောပုံရုပ်ပုံတော်ဖြစ်စီကြည်ဒိန်ကဖြစ်စီနံပါတ်4ဘောရီညောင်ရွက်ဒါကတော့အထူးသဖြင့်နှလုံးရောဂါရှိသူများအတွက်အထူးသင့်ပါတယ်နံပါတ်5ပင်လေခရုခွန်များစကြဝဠာစွမ်းအင်ကြောင့်ဖြစ်ပါတယ်နံပါတ်6စံစိ20စိဒီဟာကတော့အင်မတန်အကျိုးများပါတယ်နံပါတ်9ဂျင်းဘတ်လေးအနည်းငယ်ကိုထည့်ထားခြင်းဖြင့်ကောင်းသောစွမ်းအင်တွေကိုဖြစ်ပေါ်စေပြီးအကျိုးစီးပွားလှပလာပတိုးတက်စေမှာပါဒီဂျင်းဖတ်လေးကတော့ငွေကိုစွဲဆောင်စေနိုင်ပါတယ်ဟုတ်ကဲ့ပါဒါကတော့ပတ်စံအိတ်ဒါမဟုတ်ငွေသစ်တာထဲမှာထားတဲ့မထားတဲ့အရာပဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်